beginner stage တွက် speaking အလွယ်ပြောနည်းတစ်ခုကိုပြောပြပါမယ်။အဲ့ဒါကဒီ he has she has အဲ့လေးတွေနဲ့စပြီးတော့နောက်ကစကားတစ်လုံးနှလုံးထည့်လိုက်တာနဲ့ဝက်ကြတဲ့အများကြီးဖွဲ့လို့ရတယ်။ဥပမာဆိုလို့ရှိရင် तू ကဇွဲမရှိဘူး။အဲ့တော့ he has no perseverance. He has no perseverance. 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 He has no perseverance. လို့ဆိုရင်သူ့မှာစီကံမရှိဘူး။ He has no discipline. He has no discipline.He has no discipline. ဒါဆိုရင်သူမမှာပညာမရှိဘူးဆိုရင်လွယ်ပါတယ်เนาะပညာက education. ဒါဆိုရင် she has no education. She has no education. ဒါလို့ဆိုရင်သူကစကားပြောတာမညက်ဘူးပေါင်းသင်းဆက်ဆံရေးမညက်ဘူးပေါ့เนาะအဲ့ဒီလိုမျိုးဟာကိုတနည်းပြောရမယ်ဆိုရင် he has no tact.He has no tact. စကားပြောတာမကျွမ်းကျင်ဘူးပေါ့နော်. He has no tact. ခင်ဗျာ။ဒါဆိုရင် vocabulary လေးတွေကြည့်လိုက်တာနဲ့စကားလေးတွေပြောလို့ရတယ်ပေါ့နော်။သူ့မှာကိုချင်းစာစိတ်မရှိဘူး။အဲ့တော့ကိုချင်းစာစိတ်က empathy ဒီတော့အရှိအ no ထည့်ရုံပဲ. He has no empathy. He has no empathy. He has no empathy. ဒါဆိုရင် ဂရုဏာမရှိဘူး။ဒါကြတော့ compassion အဲ့တော့သူမှာဂရုဏာမရှိဘူး he has no compassion he has no compassion သူကဘာတာဝန်ယူခြင်းစိတ်မှမရှိဘူးအဲ့ကြတော့ he has no commitment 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 ဆိုတာဥပမာမိသားစုကိုတာဝန်ယူတာကိုလှုပ်ထားတဲ့အလုပ်ကိုတာဝန်ယူတာစသဖြင့်ပေါ့နော်တာဝန်ယူခြင်းနဲ့စိတ်ကို commitment လို့ခေါ်တယ်ဒီတော့ he has no commitmentHe has no commitment. သူကသစ္စာမရှိဘူး။ဥပမာခေါင်းဆောင်ပေါ်မှာသစ္စာမရှိဘူးစသဖြင့်ပေါ့လေ။ဒါဆိုရင် he has no loyalty. He has no loyalty. Loyalty. He has no loyalty. ဒါဆိုရင် he has no taste. အဲ့ဒါကြတော့အရာသူ့မှာအရာတော်မရှိဘူးလို့မပြန်ရဘူးနော်။သူကတာမန်မဲလို့ပြန်ရတယ်။သူ့မှာတိတ်ပြီးတော့ထူးထူးထွေထွေနားလဲတဲ့နိုင်တဲ့ဘဟုတုတ္တစွမ်းအားအရာတွေမရှိဘူးလို့ပြောကြတာဖြစ်တယ်။ဥမာ fashion ဆိုလဲနားမလဲ၊ဂီတဆိုလဲနားမလဲ၊ပကြီးကားတွေချင်းလဲဘာမှခံစားမှုမရစသဖြင့်ပေါ့နော်။အဲ့လိုမျိုးနဲ့အစင်တမ်းမြင့်တဲ့သိရှိနားလဲမှုတွေသူ့မှာမရှိဘူး။ဒီတော့ he has no taste. He has no taste.he has no taste. တကယ်လို့အဲ့ဒါကိုပေါ့နော်။ဟို fashion မှာသူဘာမှနားမလဲဘူးဆို he has no taste in fashion. He has no taste in fashion. ဆိုပြီးတော့သူဘယ်နယ်ပယ်မှာနားမလဲဘူးလဲဆိုတာကိုထည့်ရုံပဲ။တကယ်လို့သူကဂီတကိုနားမလဲဘူးဆိုရင် he has no taste in music.He has no taste in music. အဲ့လိုပြောရတယ်။ तू ကသူများအပေါ်မှာလေးစားမှုမရှိဘူး။ဒါကတော့လွယ်တယ်နော်။ Respect မရှိဘူးလို့ပြောတာပေါ့။ဒါလို့ဆိုရင် he has no respect. He has no respect. He has no manners. ဒါကြတော့तू ကအရင်အဆိုင်လို့ပြောချင်တာဖြစ်တယ်။ပြောချင်တဲ့သဘောက तू ကကိုမူရနှုတ်မူရယဉ်ကျေးမှုမရှိဘူး။ဥပမာဆိုလို့ရှိရင် sorry ပြောတာတို့ thank you ပြောတာတို့အဲ့ဒီတစ်ခါမှမလုပ်ဘူးပေါ့နော်။သူများစကားပြောရင်ဝင်ဖြတ်ပြောတာတို့အဲ့ဒါမျိုးကိုHe has no manners လို့ခေါ်တယ်. He has no manners. ပြောမယ်ဆိုလို့ရှိရင်အခြေခံယဉ်ကျေးမှုတွေမရှိဘူးပေါ့နော်။အဲ့လိုပြောချင်တာ။အဲ့ဒါကိုတခြားတနည်းနဲ့ He has no civility လို့ပြောရင်လည်းရတယ်. Civility, civility, civility. He has no civility. He has no civility. အဲ့တော့အဲ့နဲ့ခက်ဆင်ဆင်အားကြတော့ He has no class. ဒါပေမဲ့ class ကကြတော့အခြေခံယဉ်ကျေးမှုတွေမကဘူးပေါ့နော်။သူနည်းနည်းတော့ပုံမြင်တယ်။တနည်းအားဖြင့် taste မရှိဘူးလို့လည်းအတိတ်ပဲရတယ်။ class မရှိဘူးဆိုတဲ့သဘောကအစင်အတန်းမရှိဘူး။အစင်အတန်းဆိုတဲ့သဘောကယဉ်ကျေးမှုပေါ့နော်။ကိုမူရနှုတ်မူရလည်းပါတယ်။ပြီးလို့ရှိရင်ဥပမာတခုခုကိုနားလဲတယ်။အစင်မြင့်မြင့်နားလဲမှုပေါ့နော်။အဲ့ဒါမျိုးလည်းမရှိဘူးဆိုတဲ့သဘောဖြစ်တယ်။ဒီတော့ he has no class တကယ်လို့ပေါ့နော်။ဒီဥစ္စာကိုသူကတကယ်အဆင့်အတန်းရှိပါတယ်။သူမကတကယ်အဆင့်အတန်းရှိပါတယ်ဆိုလို့ရှိရင် he's got real class လို့ပြောရတယ်။ he's got real class or she's got real class. she's got real class. နောက်ဆုံးတစ်ခုကတော့လွယ်ပါတယ်။ he has no style.He has no style. သူမှာဘာ style မှမရှိဘူး။ဟုတ်ပြီနော်။ဒါဆိုရင်ဒီ speaking မှာဒီ he has, she has ဆိုတာကိုသိတာနဲ့အနောက်က vocabulary တစ်လုံးလောက်နှလုံးလောက်ထည့်တာနဲ့
Wajari, miai, loluyare, the cool vocabulary, rajame, dimaga, betaraga, perseverance, to compassion, or empathy, or discipline, or sadapian poly, civility, or erilomio, go majabu, rapsintine, what was a colony parabona, that's why erariuro, jayame, hobabino, she video master piro, bewame.